ရခိုင်လူမျိုးဖြစ်တယ်ရခိုင်ရှိတ်ဖြစ်တဲ့တက်ကိုဆက်စီရှုပ်ခွင့်မပေးဘူးရှုပ်ပြီဆိုလို့ရှိရင်အဲ့အသေးပြောခံရမှာဒီရခိုင်ပစိုးကိုမင်းကလဝက်ခွင့်မပေးဘူးဒီကလဘမတိလို့မှားခဲ့သည်ရှိရင်တော့နားတော့နားလိုက်ပြလိုက်မယ်ဒါမှမဟုတ်ခွင့်မလွတ်ဘူးမော်လေးကလည်းမျိုးပစိုးနဲ့အဲ့လိုမျိုးဒရက်စီဆောက်တာမရှိဘူးဆောက်လာဖို့လည်းအစီအစဉ်မရှိဘူးဒါကိုယ်ကိုယ်တိုင်ထိမ့်ပိနေတာပေါ့နော်ကိုယ်ယူတာပေါ့မင်္ဂလာပါဟုတ်ကိုလုံးတာလီစားပါအာဒီနေ့ကကြာရဝင်းကဒီဇိုင်းနာပုံမှန်လုပ်နေကြပဲကိုရခိုင် UI creation လေးပေါ့နော်အဲ့ဒါလေးကိုဒီ tradition dress လေးကိုဒါညီမလေးစိုးနန္ဒာဝင်းဖြစ်ပါတယ်ဆိုတော့ဒီကကိုရခိုင်တိုင်းသားလေးဖြစ်တယ်ကိုလေးဒီလိုမျိုးကပယ်လေးရိုက်ရှင်တယ်ကိုကတဲ့င်းကြောတော့မှာဆော့လေအဲရခိုင်မင်္ဂလာဆောင်တယ်တကယ်လို့ပေါ့နော်ကြိုပြီးအရှင်နေဆိုလို့ရှိရင်ဒသနာဝိစမအလျာဒါတော့အခုအတူညာဆောက်လုံးမဲ့ညီမလေးစိုးနိုင်တော့ဝင်လို့တခါလေးမိတ်ဆက်ရှင်လို့ပါခင်ဗျာဟုတ်ကဲ့ဒီဒီဇိုင်နာကိုဝင်းကိုနဲ့အလုပ်ဆောက်လုပ်ဖြစ်တာတော့ဒီတော်တော်ကနေစတည်တာပေါ့နော်ဟိုမော်ဒယ်နေနဲ့သူရှုပ်တဲ့ဒီဇိုင်းလေးလည်းကြိုက်တယ်ဟိုရခိုင်ရိုးရဝတ်စုံလေးအဲ့လိုဖက်ရှင်ဆက်စီပုံစံမျိုးလေးတွေပေါ့အဲ့လေသဘောကျရတဲ့တတော်ကနေသွားအပ်ပြီးတော့ရှက်ပေါက်ကနေသွားမေးဖြစ်တယ်။ပြီးတော့ဒီဒီဇိုင်းလေးကိုလည်းကိုကအရန်သဘောကျလို့အဲ့လိုမျိုးလေးတည်သွားဖြစ်တာပါ။အရင်တုန်းကလည်းကိုကအနုပညာလောကကိုဝတ္တနာပိုင်မစ္စတယောက်လည်းဖြစ်ရှင်ပါတယ်။ကျိုးလည်းကျိုးစားမယ်လို့ကိုကအရှိအောင်အဝင်နေပါတယ်။အကုန်လုံးပေါ့နော်။အဝယ်စားရောအဲ့လိုကိုအနုပညာလောကရဲ့စောင့်ဝင်တော့မယ်ဆိုရင်ကိုကအခုမှစောင့်ဝင်မှာဆိုတော့ကိုဝင်းကိုပဲအားကိုးပါတယ်တကယ်။မစ္စတယောက်အနေနဲ့ထိုးပေါက်ရှင်ပါတယ်အရေးအဆုံးပေါ့နော်အရေးအဆုံးပေါ့မစ္စတယောက်အနေနဲ့ထိုးပေါက်ရှင်နေစူးစမ်းကြည့်ရှင်အတိအကျကြာလို့ရှင်မောင်လေးကရခိုင်တိုင်းသားပြောသွေးစည်းရလားမသိဘူးဒီကလေဒါပေမဲ့မောင်လေးရဲ့အဲ့လိုမျိုးခွေးရှားတာတော့မရှိဘူးဘေးတိုင်းသားပဲဖြစ်ဖြစ်ဘေးလူမျိုးဖြစ်ဘေးဘာသာပဲဖြစ်ဖြစ်အဲ့လိုမျိုးနော်အာအဲ့လိုမျိုးခွေးရှားတာလုံးဝမရှိဘူးအတိအကျမောင်လေးက customer right ပဲအတိအကျကိုယ်စီလာတဲ့ big customer ဆိုစိတ်တန်းကြစေနာပါပါလေးနဲ့အဲ့လိုမျိုးရှုပ်ပေးဖို့အစီအစဉ်ရှိပါတယ်အဲ့လိုမျိုးပေါ့သူ solo solo နိုင်တာဝင်ဆိုလို့ရှိရင်လည်းဝင်းကိုအဲ့လိုမျိုးတတ်တော့နေပြီးတော့ကိုကြီးတမီးအကြီးအရှင်တယ်ဆိုတော့အာညီမလေးဖြစ်နိုင်တယ်ဆိုတော့ဆိုတော့ညီမမေးလိုက်ကြတမီးလေးရခိုင်ဆိုတော့အာပို့ပြီးတော့အစီအစဉ်ပြရပါဘောဆိုတော့နှစ်ယောက်တိုင်ပြီးတော့အဲ့ဆိုကိုကြီးနဲ့ညီမလေးနဲ့အခုတဒင်းကျွတ်ပြီးပေါ့ရခိုင်ရိုးရ traditional လေးကိုကပယ်လေးရိုက်ရအောင်ဆိုတော့ရရတမီးအစီအစဉ်ပြတမီးလောက်ရတယ်ဘောဆိုတော့သူ့အမြေတောင်မြှောက်ပေးတဲ့ပုံစံမျိုးလေးလေးဖြစ်တယ်သူ့ကိုလည်းပို့ပြီးတော့ဒီထက်မကအများကြီး organization တယ်အဲ့လိုမျိုးသူ့ကိုလည်းမေးစွာကြတော့ဒီအခုလောလောဆယ်အသူပညာပေါ့နော်နေပေတဲ့ဝင်လို့ရအောင်ဝင်သွားတော့သူတက်နေတလောက်ကူညီပေးဖို့လို့စဉ်းစားထားပါတယ်ခင်ဗျာဟုတ်အဓိကအရာရအစောကိုကိုစီစာရုပ်ကလေးရအောင်ဆိုတော့အများကြီးမျောလင်းတာပေါ့နော်အများကြီးမျောအခုဒီအော်မီနီရပေါ်မှာလည်းအများကြီးပီတိဖြစ်ရပါတယ်ကိုပင်ပင်မဲမဲနဲ့ကြိုးစားပြီးတော့သူဝက်လိုက်လို့ရှိရင်ပြိတ္တတလက်ခံရသူ့ဖန်ကြိုးစားအများကြီးစပော့ပေးရအဲ့ကြကိုတတောင်းတင်ကစပော့ပေးရတော့ကိုပို့ပြီးတော့ပြောပါတယ်အစောအတွက်လည်းအများကြီးမျောလင်းပါတယ်တကယ်အဲဖြစ်စေရှင်တာပေါ့နော်ကိုတိုင်းတာဒီမှာမေးစီယူနေပါဒီမှာဝိုင်းနာရခဲ့ရင်တော့ပိုအတိုင်းမသိဝိုင်းတာမိမှာပဲအဲအကြောင်းအစော့ဒီညာနေပြီးတော့ဂွေဝင်းကဒီထက်မကအများကြီးစူးစားပါသိရမလားအများကြီးကိုကွန်ဖူတာရှိအောင်ကွန်ထရိုးလုပ်အောင်ပေါ့နော်ဝင်းကဒီကနေပြီးတော့အစော့ရအများအကောင်းဆုံးစူးစားပါလို့ပြောရှင်ပါတယ်ဟုတ်ဒီမှာလေးကတော့အစော့အတွက်ဒါလေးညှလိုက်တာလေဟုတ်မတ်ဆော့တော့ရန်လည်းအကြရဲပြီးတော့ဝင်းနာတယောက်ဖြစ်စေခြင်းနေကိုရခိုင်တိုင်းရင်သားဆိုတော့ရခိုင်ပြည်ကထွက်သွားတဲ့မော်ဒယ်တယောက်ရခိုင်ကုံဆောင်ပေါ့ဖြစ်စေချင်ပါတယ်မဆိုဝင်နာဖြစ်ဖို့လည်းမျှော်လင့်ထားပါတယ်အရန်ကိုတိုင်ဖို့ထားတယ်ကျွန်တော်ဒီဇိုင်နာတယောက်မဖြစ်ခင်ကဒီရခိုင် UI ဝက်စုံကမလျှောက်ခင်ကအရင်လေ့လာတယ်အမှားရလုံးဝရှိလို့မရဘူးဆိုတော့တိုင်ဖို့ထားတာပေါ့နော်ပိုမြန်နိုးတယ်ပေါ့တိုင်ဖို့ထားဥမာရခိုင်ဝက်စုံကိုလျှောက်လိုက်တော့မယ်ဆိုတာနဲ့ကောပါရပါရမပါလို့မရဘူးအဲစတုံးတွေကအစဒီပလေးတွေကအစပေါ့နော်ဒီအကုန်ပေါ့နော်ဒီရခိုင်ရဲ့ယူရဝတ်ဆိုဆိုအကုန်ဒီကြီးပါဖက်ဖြစ်နေမှာပြိတ္တတွေကလက်ခံတာအမှားသွားတာပဲတခုခုပဲဖြစ်ဖြစ်ကိုယ့်အိုက်ကြလေးနဲ့ခရစ်ယာန်ထပ်ပြောင်းလိုက်မယ်ဆိုလို့ရှိရင်လည်းလုံးဝမရဘူးလက်မခံဘူးအဲ့လိုမျိုးပေါ့ပြောင်းမယ်ဆိုလို့ရှိရင်ကာလာပြောင်းရင်ပြောင်းအဲ့လိုမျိုးကြောက်တယ်ပေါ့လေပြောင်းရင်ပြောင်းဒါပေမဲ့သူရဲ့ယူရခရစ်ယာန်တော့လုံးဝပြောင်းခွင့်မပေးဘူးအဲ့ဒါလေးတော့တခုရှိရဟုတ်ခရစ်ယာန်လောက်တော့မယ်ဒီယူရရှိတ်ကိုဆိုလို့ရှိရင်အဓိကနံပါတ်၈ရှိကရခိုင်လူမျိုးဖြစ်တယ်ရခိုင်ရှိတ်ဖြစ်တဲ့တက်ကိုဆက်စီရှုပ်ခွင့်မပေးဘူးရှုပ်ပြီဆိုလို့ရှိရင်အဲ့ဒါအသေးပြောခံရမှာမော်လေးကိုယ်တိုင်လည်းမျိုးကိုယူရရှိတ်တွေပဲဖြစ်ဖြစ်အဲ့လိုမျိုးရှုပ်လိုက်ပြီဆိုရင်ဆက်စီရှုပ်ပြီဆိုရင်မော်လေးကိုယ်တိုင်လည်းမကြိုက်ဘူးကိုယ်ကိုယ်တိုင်လည်းထိန်သိမ့်တယ်နောက်တစ်ခုကဒီရခိုင်ပစိုးကိုမင်းကလဝက်ခွင့်မပေးဘူးဒီကလဘမတိလို့မှားခဲ့သည်ရှိရင်တော့နားတော့နားလိုက်ပြလိုက်မယ်ဒါမှမဟုတ်ခွင့်မလွတ်ဘူးမောင်လေးကလည်းမျိုးပစိုးနဲ့အဲ့လိုမျိုးဒ
တော်စီဆောက်တာမရှိဘူးဆောက်လာဖို့လည်းအစီအစဉ်မရှိဘူးဒါကိုယ်ဝန်ထင်းပေးတာပေါ့နော်ကိုယ်ယူတာပေါ့ဟုတ်ဟောဒီဇိုင်နာဆိုတော့သူများ creation လိုက်ကြည့်ရတာပေါ့နော်အရှင်ပြေသူများဒီဇိုင်နာတွေပေါ့အဲ့လိုမျိုးလိုက်ကြည့်ရရှိရတခါကြောက်လို့ရှိရင်ကိုယ်ရဲ့အဲဒီယူရဝဲဆုံးကိုသူများမသိနားမလည်အောင်ပေါ့နော်ဥပမာဆိုရင်ဒါမောင်လေးအခုစကားပြောတာအမှားပါလို့ရှိရင်ခွန်လို့ဘာမှမဟုတ်ဆိုမောင်လေးတို့ဆက်ဒါကအရင်နဲ့ကြီးရပုံစံမျိုးလေးတည်ဒီဒီခါယူရဒီဇိုင်လေးပေါ့နော်အဲ့လိုဆိုလို့ရှိရင်မသုံးသိတဲ့နေရာရှိရမှာမသုံးသိတဲ့နေရာပေါ့ဆိုတော့ဥပမာထားလို့ဒီ logo လေးကအရင်တိုင်ခွေးကြီးကဘယ်လိုပြောရမလဲဆိုတော့ဒါရခိုင်ယူရအထင်တရားပေါ့နော်အဲ့အလိုကမင်းကလေးထပ်ပြီးမှသွားထစ်တာတော့ဆိုလို့ရှိရင်တော့အဆင်မပြေတော့ဘူးဘာသာဒါရခိုင်ပြည်နေနိုင်ငံတစ်ခုရဲ့ logo design တစ်ခုဖြစ်နေတော့လေအဲ့အလေးတစ်ခုတော့ဒီကလေးမသိတဲ့သူကသိရပြီးတော့တိုင်ပို့ထားစေရှင်တဲ့ပြီးတော့စမှားခဲ့လို့ရှိရင်တော့လေတိလားမသိလို့ရှိရင်တော့ရခိုင်ဒီဇိုင်နာပဲဖြစ်ဖြစ်ရခိုင်အသက်ကြီးလူတွေပဲဖြစ်ဖြစ်အဲ့လိုတိုင်ပြီးပြီးတော့ရှောက်လို့စေရှင်ပါအဲ့ဒါတခုတော့တောင်းဆိုတာပါဟုတ်အဓိကကြောက်လို့ရှိရင်ဒီ logo လေးကသုံးလို့ရတဲ့နေရာသုံးလို့မရတဲ့နေရာဘာရှိလဲဆိုလို့ရှိရင်မောင်လေးတိတိလောက်ပဲဒီကလေးအမှားပါလို့ရှိရင်ဂျိုပြီးတော့တောင်းပန်ပါတယ်ဘာဆိုအဓိကဒါအထင်ကြီးဖြစ်တယ်တိုင်ပွဲထားရတဲ့ခုဖြစ်တဲ့အတွက်ကိုမင်းကလေးတွေမှာဖြစ်နေလို့ရှိရင်မသုံးတာဘောကောင်းတာဘောဒါပေမဲ့ဒီရင်ခိုင်လေးတွေဘာတွေမှာတော့သုံးတာတော့တွေ့ရတယ်ဒါမောင်လေးကိုယ်တိုင်တော့မသုံးဘူးမောင်လေးကတိုင်ပွဲထားတော့လေအဲ့လိုမျိုးရင်ခိုင်မှာရခိုင်ဒီဇိုင်းပေါ်တာကိုမောင်လေးမကြိုက်ဘူးဒီမှာတခြားဒီဇိုင်းနာသုံးတာတော့တွေ့ရဲ့အဲဒီမင်းကလေးရဲ့ပေါ့နော်ဘယ်လိုပြောမလဲအငြိတ်ကြီးတဲ့နေရာတွေမှာမသုံးတော့ဘူးသမိန်တော့ဖနဲ့တော့ပေါ့နော်အဲ့လိုမျိုးရင်ခိုင်တော့မှမသုံးစေချင်ဘူးမောင်လေးအိုင်ဒီယာပေါ့နော်ရခိုင်တိုင်းသားတယောက်လို့ညတခြားပေါ့နင်းတဲ့နေရာပေါ့တိုင်ပွဲရှိတဲ့နေရာတွေဆိုသုံးရတာအဆင်ပြေမလို့ထင်တယ်သုံးလဲအဲ့လိုမျိုးသုံးစေချင်တယ်ဟုတ်ကဲ့အခုဝင်းကွန်နဲ့အခုစိုးနိုင်တာဝင်းနှစ်ယောက်လုံးဖြစ်ပြီးတော့ဟိုဘောစကားတွေချင်းမှာအမားတွေပါခဲ့လို့ရှိရင်လေတိခိုင်နားလေပြီးတော့ဟောဖြစ်တွေ့ပေးပါလို့နော်ဒီကနေပြီးအမားပါလို့ရှိရင်တော့ခွန်းလောက်ပါလို့အကုန်လုံးအရင်ရှိပါလေဝင်းကွန်ထပ်ပြီးတော့ creation တဲ့လောက်ခုရှိပါလေဒီဇိုင်းတဲ့အများကြီးလောက်ခုရှိရထွက်လာလို့ရှိရင်အားပေးပါအောင်နော်ခွန်းလုံးကျေးဇူးတင်ပါတယ်ဟုတ်အမားကြီးပြောပေးပါဟုတ်အကုန်လုံးကျေးဇူးပါရင်အမားပါလို့ရှိရင်ခွန်းလုံးပေးပါပါနော်မစ္စတာအောင်နေနဲ့ဝင်ပြန်ရင်လည်းအားပေးကြပါလို့ပြောချင်ပါတယ်ဟုတ်အကုန်လုံးကျေးဇူးတင်ပါတယ်